မင်းညားကသခိုင်းတိုင်းရွှေဘိုထောင်မှာစူပူမှုဖြစ်ပွားခဲ့ပြီးတနက်နဲ့ပြစ်ပေါက်ဟန့်တားခဲ့ရတဲ့အထိဖြစ်ခဲ့ပါတယ်လူငယ်တတကွင်းမှာမပါတဲ့အကျဉ်းသားတွေကသူတို့လည်းအဲ့ဒီအခွင့်အရေးတောင်းဆိုခဲ့ကြတာပါထောင်ထဲမှာဖြစ်ပျက်နေတဲ့အခြေအနေဗီဒီယိုဖိုင်တွေလည်း Facebook လူမှုကွန်ရက်တွေမှာပြန့်နှံ့နေပြီးပြစ်ခတ်မှုကြောင့်အကျဉ်းသားတချို့သေဆုံးတယ်လို့သတင်းတွေထွက်ပေါ်လာပါတယ်ဒါပေမဲ့ DVB ကတိကျအတည်ပြုလို့တော့မရသေးပါဘူးဗီဒီယိုဖိုင်တွေမှာတော့အကျဉ်းသားတွေဟာအိတ်ဆောင်တွေကနေထွက်နေကြပြီးတံပုံးတွေတီအော်ဟစ်နေတာတွေကိုတွေ့ရပါတယ်။ April 22ရက်နေ့ကလည်းရွှေဘိုအကျဉ်းထောင်မှာလူငယ်ချမ်းသာခွင့်ရရေးစူပူတောင်းဆိုမှုတွေဖြစ်ခဲ့လို့စကိုင်းတိုင်းဝန်ကြီးချုပ်သွားရောက်နှိမ့်နိုင်ပေးခဲ့ရပါတယ်။